Alongo, Yishun Nama Nai Mingla Balo Nusa Pare, Lama October Nasa Chow Nasa Koma Pilome, Amuralu, Conference Jango, Ning and Mr. Beachamare, Nakabato Apia, Dono Kanome, Siariaro, Reverend Jimmy Kau Senior, Reverend Kuchina Ando Pippi, Bustang Elias, Ya, Suri Amunoga, Chimogu Chingu Usan Doma Pipare, Sia Pangale, the Benai Chimon Chimpi, Pawanoma Pipare.တနင်္ဂနွေကတော့အောက်တိုဘာ29ရက်နေ့တုံးနိုင်တိဖြစ်ပြီးနေ့လယ်စာကတော့အဝ8:00ပြင်ဆင်ထားပါတယ်။တနင်္ဂနွေကတော့အခမဲ့ဖြစ်တဲ့အကြောင်းအတိပေးလိုက်ပါတယ်။တနင်္ဂနွေကတော့လေးသုံးတက်ကိုကိုငါရှိချောင်း၊တုံညာကိုနေ့ငါခွန်ချောင်း၊ငါသုံးလေးငါတုံညာ၊တုံညာကိုလေးသုံးတက်ကိုကိုငါရှိချောင်း၊တုံညာကိုနေ့ငါငါရှင်ငါ၊လေးသုံးသုံးချောင်းကိုစုံစမ်းမေးမြန်းနိုင်ပါတယ်။ယနေ့ရွေးမှရှိတဲ့ယ